ပြိုင်ရောင်းနေကြတဲ့ခင်မှာရေမွေးကောင်းရုံနဲ့မလုံလောက်တော့ပါဘူး။တင်းရဲ့ပြင်ဆင်ထုတ်ပိုးမှုကလည်း customer တွေဆွဲမြဲမြဲအားပေးနေစီမယ့်အချက်တွေတခုပါ။ဒါလေးကတော့ Aero Perfume အတွက်ကျွန်တော်တို့ web ကနေထုတ်လုပ်ပေးထားတဲ့ paper box လေးပဲဖြစ်ပါတယ်။ Armas ရဲ့လိမ်မွေရောင်ကိုမှလိုချင်ပါတယ်ဆိုတဲ့ customer ရဲ့တောင်းဆိုမှုအတိုင်းဖန်တီးပြုလုပ်ပေးထားတာပဲဖြစ်ပါတယ်ခင်ဗျာ။အဲ့တော့ boot size ကတော့ metal body 10ml ပေါ့နော်။ရေမွေးပလင်း2ပလင်း3ပလင်းလောက်ဝင်ဆက်မဲ့ size လေးပဲဖြစ်ပါတယ်။ဆိုတော့ဒီလိုမျိုးရေမွေးပလင်းနဲ့ရေမွေးကိုထည့်ပေးလိုက်ပြီးရင်ပြီးပြီလို့ဆိုလို့ရနိုင်ပြီ။အဓိကအရေးကြီးတာကတော့ unboxing လုပ်ရတဲ့ experience ပါပဲကျွန်တော် unboxing လုပ်တဲ့အခါမှာဈေးကြီးတဲ့ရေမွေးအပြင်ဒီလိုမျိုးကိုယ့်ရဲ့ logo အရောင်ကိုထင်ဟပ်ကိုစားပြုနေတဲ့စက်ကူကူတွေကိုလက်ခံရရှိလိုက်တဲ့ customer ရဲ့ရင်ထဲမှာလူချင်းမင်းကကိုယ့်ရဲ့ရေမွေးရောင်းခြင်းကိစ္စမှာပေါ့နော်စီးပွားရေးကြီးတက်တက်မဟုတ်တော့ဘဲနဲ့ရေမွေးနဲ့ပတ်သက်လာရင်လူချင်းမင်းက professional ဆန်ကျွမ်းကျင်တက်မြောက်မှုပြီးတော့အသေးစိတ်ကြစီစဉ်ဖန်တီးတတ်မှုဒါတွေကိုcustomer ရဲ့ရင်ထဲမှာအမှတ်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီလိုဘူးတွေကိုရေအတွက်300အနေစတင်မှာယူလို့ရမှာဖြစ်ပြီးတော့ design ဆွေးနွေးရမှာလည်းတပြားတစ်ချက်မှကြားတင်မှာမဟုတ်ပါဘူးခင်ဗျာဆိုတော့အပြိုင်ဆိုင်များနေတဲ့လောကကြီးမှာကိုယ့်အမှတ်တစိမ့်ကိုမြင်လိုက်တာနဲ့ luxury ရေမွေးရောင်းတဲ့ luxury brand ဆိုတဲ့ဂုဏ်ပုံမျိုးပိုင်ဆိုင်နိုင်မှုအခုပဲ Webpack ရဲ့ဖုန်းနံပါတ်3993983836 39936442452668ကိုအမြန်ဆုံးဆက်သွယ်မှာယူလိုက်ပါခင်ဗျာ